ทีนี้เราจะนิดาไปสุรกกรุณาไทยทยาไทยนะครับงามนี่เราไปไทยเนี่ยไอ้ที่แต่พูดไปโรโอ้ expand โลกในเดย์สวยเนาะ emotional ที่ development EQ enhancement กันพิสูจน์เนี่ยคือทีนี้จะนิดาเราได้โปรแกรมกูผมมองประมาณส่วนคนนี้แค่ในวิวเซียที่เราไปทีนี้เราเอางานไหนเราเอาด้วยมาแต่เย็ดดาวกูท่านนายสารนะจากลาบิโรครัมลูกท่านจะอิลลัสทรีชันเดโมสทรีชันเดพรักทิสเดเลเวชอร์ท่านชอร์ท่านคู่จันเนี่ยพยายามวิโรจินโชว์มาส่วนคู่เตียนนักขาไทยเนี่ยตะขาไทยน่าเราตัดที่เตียนเลยnon-judgmental awareness non-judgmental mind counsel move ဖြစ်နေတယ်အဲ့ဒီဟာရှိနေပဲအဲနေ့စဉ်ဘဝမှာ stress ကလည်းပဲအဲနေတယ် stress နေနေမှာကောင်းဘာဖြစ်တဲ့နဲ့ဆက်စင်းမှုတွေမဖြစ်ဘူး non-judgmental awareness ကမလို့အပန်းအမှိုက်တဲ့သူလျှောက်ကောက်တယ်အလင်းစလို့အကောင်းဆုံးဝေဖန်တဲ့စိတ်ကဘတော့ဟိုလိုဖြစ်ပြီးတင်နေဟိုလိုဖြစ်ပြီးတင်နေဆိုပြီးတော့အယံကို excitable ဖြစ်တယ်အလွယ်တကူစိတ်လှုပ်ရှားတယ်အလွယ်တကူစိတ်ထက်ကြတယ်ပေါ့ mood swing မြန်တယ်ပေါ့ဒီနေ့အဲဒါ non judgmental mindfulness ဆိုတဲ့သတိပဋ္ဌာန်နေတိုက်ရယူတယ်ဟာဒါရှိရဒီ non judgmental mindfulness ကိုနောက်စကလုံးတစ်လုံးအသုံးပြုတာဟာတော့ no preconceived notionpreconceived notions are จูตวยท่าน่ะทีลูกอ่ะไม่กล้ามุဆိုပြီးတော့သူ့သူ့เนี่ยကောင်းမသိသေးဘူးတမ်းသူ့ကိုจูပြီးတော့အဲ့ဒီလိုအမြင်မျိုးဖွဲ့ထားတယ် preformed judgment ပေါ့ preconceived notion အဲ့ဒီ preconceived အရင်လောက်ထားတယ် preconceived notion ရှိတယ်ဆိုရင်လူရဲ့စိတ်က open မဖြစ်တော့ဘူးတဲ့ open မဖြစ်တော့ liberal မဖြစ်တော့အဲ့လိုဖြစ်ရင်အခုကျင်းကျင်းလေးပြောချင်တာမရှိတဲ့ကြားကိုသက်ချောက်တတ်တယ်မရှိတဲ့ခြင်းတွေချောက်တတ်တယ်ဒီစာအုပ်တွေကတော့သူတို့အသုံးမျိုးစကားတော့ paper tigers တော်တော်သွားမယ်ဆိုရင်မချောက်တိုင်းလည်းပဲအန္တရာယ်များပါတယ်မလို့အပ်ဘဲနဲ့ချောက်နေလည်းပဲ phobia ဝင်ပြီးတော့ဟို fightflight and freeze so that could she the freeze ဖြစ်တယ်ဆိုတာကသူက perform မလုပ်နိုင်တော့ဘူး frozen ဖြစ်သွားတာအသိဉာဏ်ပိုင်းဆိုင်မှာရောအတွေးပိုင်းဆိုင်မှာဆို frozen ဖြစ်သွားတာအဲ့လိုဖြစ်တတ်တယ်တဲ့ဒါကြောင့်ဟို non judgmental mindfulness လို့တယ်ဆိုရင်ဒီ preconceived notion နေသွားတယ်ဆိုရင် green zone ထဲမှာနေရင်ဥပမာgreen zone ထဲမှာနေတဲ့အခိုက်အတန့်လေးမှာနော် American သမ္မတ Trump နဲ့ Kim Jong Un ဒီအဲဒီမြောက်ကိုရီးယားလှီတယ်တွေ့နေတယ်ဒါပေမဲ့တခါတခါ American သမ္မတကြီးသူ red zone ထဲကိုရောက်သွားတဲ့အချိန်မှာဆိုရင်မသွားတော့ဘူးသွားမယ်မလုပ်တော့လုပ်မယ်အဲ့ဒါမျိုးတွေဖြစ်နေဟုတ်လားဒါကတော့ EQ ရှုထားနေပြီးတော့သတင်းစာဖတ်ပြီးဘောကောကိုဟို relate လုပ်နေတာပေါ့နော် non judgmental mindfulness အခုတို့တွေ့လဲတွေ့ပြီးရောဟောရမပါပဲနဲ့တခြားလူတွေမပါပဲနဲ့တို့နှစ်ယောက်တည်းပဲတွေ့တဲ့ခံစားတော့တကဘာလုံးကတို့ကိုကြည့်တယ်ဆိုလဲတို့ကသိတယ်တို့နှစ်ယောက်ကသူဟာနဲ့သူ powerful ဖြစ်တယ်ဆိုလဲသိအဲ့ဒီတို့ရဲ့ positive quality နဲ့သူတို့ပြန်ပြီးတော့ connect လုပ်မိတဲ့အခါမှာသူတို့ confident နေပြန်ရလာတယ် confident ဖြစ်နေတယ်ဟိုအဲ့လိုမျိုးဖြစ်လာရင်အတိတ်ကစိတ်တန်ရာတန်ချက်တွေကိုအလွယ်တကူပြန်ကုစားနေတယ်ဒီပထမကဘာစစ်နေသမိုင်းအရ social condition economic condition တွေဘယ်လိုပဲပြောပြောပရမကဘာဇင်းနဲ့တွေ့ရကဘာဇင်းကနှစ်ပေါင်း300လောက်ပဲချတယ်ဆက်ခုနှစ်ခုနှစ်န
ท่าคุยสักคนคนนี้มาพิบิโดต้องสักคนโอคุณต้องสังหาคนนี้เรามาพิจารณาสาเรสักคนท่าปุ่นเลยมาสาเรฮะเอ้ยท่านเราต้องสักคนลูกอยู่สาเรามาตัวเปล่ามันไม่ยาวนี่บางต้องสักไม่พิวเอริเชย์มาลูเรย์ที่กองสองเรียเรดโซนที่มาชี้นี่เลยแมกดาที่มาชี้นี่เลยอยู่สาเนดูข่าเรื่อยๆไปอยู่ดูข่ามีอะไรมีบิดอกรุณาจะเชื่อวันไหนเดี๋ยวเนี่ยเดี๋ยวที่มาจากแค่มาตั้งพบเฉพาะโลกเนี่ยนั่งงานดีดูๆทายบิดออีซี่สุดเลยพ่อให้กูพ่อให้สีนั่นแหละกูอียูเลยพี่เดี๋ยวพ่อให้พ่อให้สีนั่นแล้วตัวกรีนโซนให้กูพยายามทำซึ่งจริงๆตรงเดียพยายามบิดอได้ละถ้าเราอินเตอร์เนชั่นแนลrelation มาပြောတာပေါ့เนาะ international relation เนี่ยပြောရင် international relation theory မှာဆရာကြီးတွေဆရာမကြီးတည်တဲ့အတိုင်းပဲ liberalism နဲ့ realism ကအမှန်တော့သူကအကြောက်တရားများတယ် liberalism က hippocampus area ထဲမှာများတယ်များတယ်အခုအဒုတိယအကျင့်တရားထိုင်တာကြတော့ကရုဏာကိုတရားထိုင်တယ်အခက်ခဲကို embrace လုပ်တယ်ထွက်မပြေ fight မလုပ် flight မလုပ်ဘူးအမေကတူဦးထီတော်ရင်သွေးကိုငိုနေတဲ့ရင်သွေးကိုပွေဖက်တယ်လို့နောက်ပျော်ရွှင်နေတဲ့ရင်သွေးကိုလည်းပဲ wonder eye နဲ့ချီးတယ်လို့အဲ့ဒီအချိန်မှာအမေရဲ့စိတ်ကဘာသူစီမမရဘူးအရင်သွေးလေးစီမပဲရှိအဲ့ဒါသမာဓိလို့ခေါ်တယ်။တချို့နေရာမှာเอกခတာ one pointedness လို့ခေါ်တယ်။အဲ့ဒီ quality လေးလေးလို့အဲ့တော့ကရုဏာရှိအောင်ဆိုရင်အဲ့ဒီတတိအခြေခံပဲမဟုတ်နဲ့သမာဓိအခြေခံပြီးတော့ကရုဏာလို့အဲ့ဒီအချိန်မှာဒုက္ခကပြဿနာဆိုတဲ့အရာကကိုယ့်ကို panic ဖြစ်အောင်မလုပ်နိုင်ဘူးกรุณาธรรมนี่ฮิปโปแคมปัสเอเรียธรรมทุกข์ชินอะดุดุเวปัญญาชินดุเวดาแมแพนิคไม่ผิดอะแมกลาแท้ยောက်เนี่ยก็จะแพนิคผิดแท้ดาก็ปะตูสระပြောพบไม่รู้တော့อีเรเลเวนต์ตัวปะตูสระกูပြောพบไม่รู้တော့ဒီဇုံတစ်ခုပဲရှိတယ်ဒီဒီထက်ကိုရောက်ရင်လူရဲ့ behavior ဘယ်လိုဖြစ်မလဲဘယ်ဘက်ကိုရင်ဘယ်လို behavior ဖြစ်မလဲတားကလည်းပဲသူကဗုဒ္ဓရဲ့ Buddhist philosophy ရဲ့ယူထားတဲ့ phenomenology ရဲ့ယူတာအနောက်တိုင်း psychology ကြတော့ဒီလိုမဟုတ်ဘူးဆိုတော့ဒီက psychology ဆရာတွေဆရာမတွေတည်တဲ့အတိုင်းသူတို့မှာ individualism တွေ personality တွေအဲ့ဒါတွေဦးစားပေးတယ်နောက်ပြီးတော့storyline အရေးကြီးတယ် storyline ဘသူကဘလို့ဖြစ်တယ် narrative ခေါ်တာပေါ့ narrative အရေးကြီးတယ်ဟိုတဲ့ psychology မှာ clinical psychology ပဲဖြစ်ဖြစ် cognitive psychology ပဲသူတို့အဲ့ storyline တော့သူတို့ကသုံးဒီမှာကျတော့ဒီနေ့ဘုန်းပြောတာ story က live လေးဖြစ်အောင်နည်းနည်းပြောတာပဲရှိတယ်story ကိုပြညာသဘောလို့ပြောရင် story မပါဘဲနဲ့ phenomenology တခုပဲကြည်တာအဲ့ဒါပရမတ်လို့ခေါ်တယ် we just work on the issue not on people အဲ့တော့ဒီ people ဆိုတဲ့နေရာမှာဘယ်သူပဲထည့်ခြင်းထည့်အမျိုးသားထည့်မလားမျိုးသမီးထည့်မလားဟိုပါမောက္ခထည့်မလားဒီနေ့မှအကြောင်းလာတတ်တဲ့ပရမတ်နဲ့ကြောင်းသားကြောင်းသူတွေထည့်မလားဆိုအကုန်လုံးတူတူပဲကရုဏာအခုတရားထိုင်ခဲ့တဲ့ non judgmental awareness အကောင်းဆုံးမူဖန်တဲ့တတိယကရုဏာ compassion ဒီနှစ်ခုကပုံဒီပြဿနာကို embrace လုပ်တယ်ပထမတစ်ခုကစိတ်ကိုဒီ value added judgment တွေမလုပ်ဘဲနဲ့စိတ်ကိုတည်ငြိမ်အောင်ထားတယ်ဒုတိယတစ်ခုကျတော့ပြဿနာကိုနည်းနည်းလေးကကြည့်ပြီးတော့ embrace လုပ်တယ်ဒါကတော့တတိနဲ့ကရုဏာတတိအခြေခံတဲ့ကရုဏာအခုကြံတဲ့အချိန်လေးမှာတော့ဘုံမှာမုဒိတာလုပ်ခြင်း
คุณที่แท้มาปาร์เรมีอาสุบอนอ loving kindness to gratitude to พันยาลูกเจอร์มุติตาพี่มาสู่เรียนแท้มาปาร์เรครูนายมุติตาที่นึกมุติตาอยู่แม่สวยพาลูกมาดูยังได้ตัวมาปามอกให้พี่บอกด้วยสุดๆเนี่ยใจเลยว่ะแต่ตัวยาวเอามูลาระยังนอนเสร็จเนี่ยคู่ส่วนเสร็จเนี่ยพี่รู้ไหมมาพี่ยังแต่ตัวมาเลนเนี่ยเซนเนี่ยอะไรมีรึเปล่าเนี่ยดิไอเดียในวิดีโอจังที่เลวแต่ตัดทันเนี่ยตูเรน่าตัดทันเนี่ยที่รู้ professor ที่พิลล์อะไรกงยูเซียร์เอ็มย่าอีสิพยายามวิดีโอตัวเองกงยูเซียร์เอ็มย่าอีสิตากะตัวอุจินด้วยปามอกขับสติปามอกะมาหดที่เนมาจ้องเว้นเนี่ยจ้องตาจ้องตุลีทำมายังได้ตัวเว้นในพูดด้วยซาเนซาบิโดลีลาเดียแต่เนี่ยเราไม่รู้ซาเนลีลาเอริมุดิเอริกูเอาเมียงเกเรหารีกูยังสตรองดิตัวคอร์ดสตรองส์ practice ลูกคอร์ดสตรองส์ practiceကိုယ့်ရဲ့အားသာချက်ကိုကိုယ့်ရဲ့အားသာချက်ကိုယူပြီးပြန်တွေးပြီးတော့ဟိုအားရှိအောင်လုပ်တယ်မုဒိတာဖြစ်အောင်ဒီ resilience ရှိအောင်လုပ် resilience အဲ့ဒီလိုလုပ်တာမကြမကြလုပ်တဲ့ပုဂ္ဂိုလ်ဆိုရင်စိတ်ထဲမှာလိုလိုနေနဲ့ဝန်သားစရာတွေရှာတွေ့တယ်ဘုံဘုံရှိမှပန်းတွေအများကြီးလှလှပပပြင်ထားတယ်ဒီပန်းကိုကြည့်ပြီးတော့ပန်းအလှကိုမမြင်ဘဲနဲ့အလောက်ကပေးတဲ့ anxiety ပဲမြင်နေဆရာတွေဆရာမကြီးတွေအဲ့ဒါ attention ကို regulate လုပ်ရမယ်ကိုယ့် attention ကိုပြန်ပြီးတော့ regulate လုပ်ကတိမနေပါမုဒိတာမနေပါထွက်လေဝင်နေမနေပါဒီပြဿနာကို focus လုပ်တဲ့နေရာမှာကရုဏာဘက်နေပါဒေါသဘက်မသွားနိုင်အဲ့ဒီ attention regulation လုပ်တယ်ဒီမုဒိတာဆိုတာလည်း attention regulation တစ်မျိုးပဲကောင်းတာကိုပြန်ပြီးတော့တွေးတာ count your blessings ဆိုတဲ့အတိုင်းပဲအနေနဲ့ဒီခရစ်ယာန်ဘာသာတွေမှာဆိုတဲ့အတိုင်းဘုရားတရားတော်ထဲမှာကျတော့လူဘဝအရန်ရခဲ့တယ်တဲ့ရရှိလာတဲ့လူဘဝကိုယ်မှာ control တွေအများကြီးရှိတယ်အဲ့ဒါတွေကိုပြန်တွေးဒါကတစ်ချက်နောက်တစ်ချက်ကတော့ကိုယ့်ရဲ့မိသားစုဝိုင်းဝန်းပြီးတော့ကြိုးစားလာတာမိသားစုတည်ထောင်လာတာဒီခြေနေထိရောက်လာတယ်ကိုယ်ဖိုးဖွားတွေပြီးတော့မိဘတွေနောက်ကိုယ့်ချင်းဒါတွေလည်းပဲကုန်ယူစရာတွေအများကြီးရှိတယ်ကိုယ်အဲ့လိုကုန်ယူစရာတွေကိုမတွေးရင်မရှိတဲ့သဘောမျိုးစိတ်ထဲမှာခံစားရမယ်။ကုန်ယူစရာမရှိဘူးဆိုခံစား။မနေ့ကဟိုလေငါတန်းကလေးတွေမန်လေးမှာမေးကြည့်ခင်ကြတော့ဒါတို့ကြောင်းမှာပါကြိုက်တော့ဆိုတော့တချို့ကအားစားလောက်တာကြိုက်တယ်။တချို့ကြတော့ကြောင်းသွားတာကြိုက်တယ်။တချို့ကြတော့အားစားခွင့်နဲ့မှသွားကစားတာခြိုက်တယ်တချို့ကြတော့ဟိုပုံဆွဲတာခြိုက်တယ်အေးအဲ့ခြိုက်တဲ့ဟာလေးတွေကိုဖုံးဖုံးနဲ့တရားထိုင်မယ်နဲ့တမနစ်တရားထိုင်မယ်အဲ့ဒါလေးတွေတွေးဟာ positive feeling ရတယ် positive emotion ရပုံနှစ်ခုဆွဲခိုင်းတယ်တစ်ခုကတော့ပြုံးနေတဲ့မျက်နှာနောက်တစ်ခုကတော့မဲနေတဲ့မျက်နှာမဲနေတဲ့မျက်နှာက negative emotionပြုံးနေတဲ့ဟာတော့ positive emotion ဒီပြုံးနေအမြင်အောက်မှာဒါကဘာတွေတုံးဆိုတာချင်းဆွေးနေပြီဒီမှာ description လေးရေးဒါပြုံးနေတယ်ဒါချီနူးနေတယ်ဒါဟာတဲ့နေတယ်အဲ့လိုမျိုးရင်းနောက်မဲတာအဲခါတော့ဘာတွေတုံးဆိုတော့တစ်ခါတစ်ခါကျောင်းကနေအိမ်ပြန်ရောက်ရင်းနဲ့ဖေဖေနဲ့မေမေရံဖြစ်တယ်ငါတမ်းပဲရှိသေးတယ်အဖေနဲ့အမေရံဖြစ်တာဒါသူတို့ရဲ့အာကိုးစရာဒါသူတို့ရဲ့ကဘာလေး
อภิเนี่ยมียามพี่เรื่องตัวก็บายเปียดตัวตัวขันซาร์เลยไอ้ลูนู่นเนี่ยเรื่องสิไอ้ลูหามีโอ้กูตรีมถามีเป็นเนี่ยมีบากะมีบากูเรื่องกว่า emotional regulation emotion regulation skill ในเนบิร์ไอ้ลูพี่เรื่องการเจอมีบารีกูเรื่องเล็บเป็น victim เป็นทศกัณฐ์เป็นกลีดเล็บทศกัณฐ์เป็นนับเพศลงทศกัณฐ์เป็นเดียวกูเดียวอภิสุภุมิชิวแล้วบางทีคุณสูญนาการลูกงานคุณมา job satisfaction ชีเอา secure ชีเอาคุณ emotion secure security ชีเอา now academic อย่างแรกตัวสุดระพงด้วย top academic institution the academic เนี่ยมาสุดมีการ explore หัวเรมีการ curious พี่อะไรทำอยู่ดีพี่เดสุดระเฮ้ยนะสิ่งที่ตัว open พี่อะไรที่ ACC blue area ก็ openness เนี่ยปัจจัยที่ตู้เอากับ amygdala area จะรอไปเลยสิกับไปเลยเจ้าหัวเจ้าลูกใครพี่เรียนว่าเรื่องจริงจริงนิมิตอะไรก็จะไม่ใช่หรอก they don't feel anything because they have no concern for each other เดียวเนี่ยเดียว caring ไม่ใช่หรอกเด็กเอาเนี่ยก็ caring ไม่ใช่หรอกไอ้เราไอ้ที่ดีนิวโรจีอาพาวส์พูดหาตรงสุดๆไอ้ที่อเมริกาอัตตามยาสีเลยฮิปโปแคมปัสแอเรียก็อนัตตารูมิตรารูยาสีเลยคือมุดิตาเราไม่สุดๆเสียเสียมาดิจาวนาจาวทุนีเนี่ยนะครับนับเป็นกูกูได้จูซาบิโรที่อินเดียที่ยาวจูซาคืออะไรเลยกูพยันดูว่าจะด้วยความคงอยู่บ้าง be proud of yourself นับเป็นเนี่ยจ้ะเราไม่มีเยมีตาสุมีตาสุพ่อเวนะที่เอาไปเที่ยวตัวจูซาเคเรฮารีพอมองเยก็เดนส์เคเมโรอ่ะพักเองกันเชียงซาไปพัดเด็ดเมโรอ่ะเราจ้องเขาไม่ได้ผู้สามไม่ได้สามพัดเด็ดไอ้เคตรงอ่ะมิวดิมิดิโก้พี่นายมาพี่เด็กAlso attack to Maro Ma. Thang Goya, Jojo Lao Ma, Amyudamidi, Wen Kwenpi. Nipao Shia Lao, Kunia Jo Lao, Amyudamidi, Wen Kwenpi. I Maro Ma, I love it. Amyudamidi, women's rights, Ko Pian Biro, Tai Kai Te Nen, Kole Le Kupa. From Also Yara Che Maro, I Kole Te Ya,นักคู่เบย์ตะคู่เบย์จันเขาตะคู่เบย์จันเนี่ยมีอุดมีแบบลักษณะเซนฮิลด์สุดจันนารีอาร์ก็นองลักษณะผมว่าไอ้ชาวเลกูเรามาตะคู่ตะเคียนโอ้วูแมนส์ไรส์ตะเคียนเจ้าอะไรตะคาร์กามีอุดมีเมียกันพอดับบาร์กามีอุดมีเดียวพินิจเดย์พานะอะไรมีเรื่องฮอลล่าเลยหัวลาไปเรื่องสิ่งนั้นที่สำคัญคนนี้เจ้ามาสวยเนี่ยสิอันนี้ผมมาไม่ได้ยาวเลยผมว่าพี่เลยเอร่าก้าปีกับจังซาร์เรามาพาวเอร่าโลคัลคัสตอมดีผมดีด้าคนนี้อังกฤษมาคริกเก็ตคลับตัวรุ่นนี้มีอันยูดมีเล่มกันเขาเดินมีดูเล่มกันอะไรเลยว่าตัว discrimination ที่มีอยู่มีดานมีดมีลักษณะจิมดูลูกชิ้นตัวเองลักษณะจิมดูมีดมีผู้เนี่ยอังกฤษมาท่านเฮียเอดีดามีดมีเอดีดาที่เอาตัว resign ลงทะเลน่าอุ่นลงทะเลสันนับจากนี้นะพยานสรุปลงได้จริงทุกตัวเย่มีดานเลยมีดาลูกพ่อแข็งแกร่งลักษณะอย่างนั้นแล้วไอ้ลูกไม่คุ้นเนี่ยตุ้ยหลานเข้ามาผมเชื่อแล้วโอ้จะมาสู่ที่อาลีบ้ายาวจ้าด้วยไม่มาด้วยสมบัติที่ลูกมหกูแม้แค่สิบบ้านในบ้านยาวสิระด้าเลยหัวเจนได้มาบ้าวผมมองฐานะเป็นสิโอ้มันยิ่งยากเลยเนี่ยตัวเลสีเนี่ยคนเลยบ้ามันเพี้ยนไปไหนไอ้ลูก
เรา เปลี่ยนพี่เราสื่อสารไม่ดีมีบ้าเรื่องตัวเราเปล่าที่จูซ่าเขยตัวเราจูซ่ามุกคงอยู่บ้างนับพี่เองยังคงเทคดูยังเทคดูยังเทคดูอีเนี่ยเปล่ากูเสนอชื่อเนี่ยเปล่าที่ที่ขี้กูพัฒนาเกเรคูนิดเดียวพี่ด้วยไหมอยากเจอเนี่ยจำบารมีดีลูเช่นนี้มีมาชีวันลูกเขยสายดีสามายดีที่tradition เด็กกูเทนเต็นฮาลูทีเนี่ยที่เช่นนี้ที่ยาวเนี่ยถ้าเรียกเล็บให้กูตีตัวเนี่ยอะไรคงยูเซียเลยที่พี่นั่นตัวพี่เราไม่ได้ทำเสพานับต่อนับเลี้ยจ้ารอกูเนี่ยเล่าพอแข็งไปกูเนี่ย department ที่กูทำมาเล่าลุ่ดไปพวกกูเลยเล่าพอแข็งไปเลยอะไรเดียวเนี่ยเอาอยู่พี่รอตัวรู้มาคงยูเซียเลยดิตัวเรื่องชิมันเลยดิตัวพี่เราไม่ได้ทำเสพานเลี้ยกูนับแต่กามีมีกูกูนับแต่กามีบ้าไม่กูเอฟ family นับต่อง่ะยาวแท้ตัวจีนับแต่เลี้ยก้าไม่มีเย่ทานนาฬิกาเราพกแข็งประเทศเลยคู่ข้าจารย์นั่นนั่นเลยขจัดแต่เดียร์ทำเซมันเดียวเดียร์ทำมุดีด่าสุดนั่นเองรวยได้ฮะก่อนรวยได้มุทิตาของที่เราเล่าไปพี่ดอกคนเนี่ยสังขารยาวผู้ใดรู้คนเนี่ยสมิพีใดรู้ไอ้รู้ดีเนี่ยก้าวเข้ากลุ่มยันนั่นเนี่ยอาเชนียาวเองเนี่ยก็เย่เสพพิสิมุกะอันยาอีกูย่อตัววิไม่ชิดแล้วพี่ก็เอ็ดด้วยมีงาเลยinterconnectedness เช่นเช่นมีดีพี่ดอกนี่คุยอะไรสุดอันยังมีพี่ตัววิก็ว่ากู isolate เราได้the tendency ดิอาเจนดิเนตัวเมย์ดิที่เราเล่าที่สุดยังอาเจนดิพยองเล่นนั่นเองอุณหภูมิพยองเล่นนั่นทำให้พยองเล่นนั่นสุดเลยสาวดอกบามลาวออเทอร์ทริดเสร็จสับบามลาวที่บุตรสเปรย์เสร็จตัวที่ก็ยีดานะท่านไปโอ้นาวก็ทรานส์ฟอร์มลูกที่นิวโรไซน์ส์ของ the practical neuroscience of happiness love and wisdom บุตรสเปรย์บุตรได้โอ้นาวที่บุตรได้โอ้นาวนาวไปมาพอลาระพยายามเล่าโอ้นาวเตระระเมนได้โอ้นาวอะไรพอลาระถ้าเราลีลาเราเปล่าที่ยาวบีดองสุดาที่นี่เสียดีเสียไม่ดีจะจ้องตาจ้องตัวเลยเปรียบเช่นเปรียบเช่นพี่รอพงลูกมันสีเด็กกูสีมันสีเด็กกูเย่ resources ดีจะต้องอยู่อะไรตุ้มยาเรต้องอยู่ในวีที่ท่านเอาใจเนาะแต่ที่พี่ท่านเนี่ยเปรียบมาสู่เรามาอันนั้นนั่งมาเปลี่ยนไปรีแพ็กเกจลูกท่านเปลี่ยนไปอินพุตอันนี้ได้ไหมท่านเจ้าอย่างที่เนี่ยเป็นมาอย่างแรกตัวอุศยามซาซาอย่าพี่สาวเด็กเอาผมอย่างก็จะมาอย่างอุสังอุเยปิวเด็กอุสังอุเยปิวนั่นเองเนี่ยมาชินเนี่ยอย่างแรกตัวอุสังลอยไม่รู้ผมอยู่ซาเด็กลูกนายองเล็ดได้ทุนเนี่ยถ้าจะเมื่อกูนี่สิทธิ์ละเมื่อกูตรวจพงดูนายเวล่านายเวจอร์จันหัวหน้ามึงลาบับผมว่าพี่รอนนี่มีอะไรสวยงามบับผมแต่พี่รอก็ยังคงตั้งตัวเสพยาฐานะมาปัจจุบันนี้แต่ยาวนี่
จ้าหน้าตาอู่อ่ะพ่อหมอตะบี้รอพ่อหมอโกชอบเตือนจินาบ่เนาะตะบี้รอพ่อหมอตะบี้รอรพ่อหมอเตียรินาในคามาคอมแพชั่นโกอดิกาบ่เนาะตะบี้รอนาผิดไปไอ้เฉยมาမျိုးซูพ่อหมอเตียรินาหาดิโหผัดดิโซยิงคอมแพชั่นโกไอ้เฉยมาตะติทาပြီးတော့บ่เนาะตุ๊ญาอ่อบ่มากิยูนาทามีไปだใบแม้พ่อหนี้เส้นเนี่ยอเหมียตะบี้รอโหเสียเสียมาดิโหจ้องตาจ้องตุรีเนี่ยตะบี้รอโหตะเงินจีนนี่เนี่ยโหว่าบ่เนาะคอนฟลิกต์ดิไปชื่อได้อาคาจายคอมแพชั่นทาผู้မေးွာတပါအဖုံဖုံအဲ့တော့တပီးတော်တည်ချင်တာဒီ compassion ကိုတပီးတော်ရဲ့စိတ်ထဲမှာအမြဲကင်းရောင်းနေအောင်ဘယ်လိုလုပ်ရပါမလဲဖုံဖုံဒီမေခွန်းကအခက်ဆုံးမေခွန်းလည်းဟုတ်တယ်အလွယ်ဆုံးလည်းဟုတ်တယ်အခက်ဆုံးမေခွန်းကတော့ဟိုကမြန်မာစကားထဲမှာခလုတ်ထိမှာအမိတားတယ် conflict ရှိတဲ့အခါမှာကရုဏာကိုခေါ်တဲ့အခါဆိုကရုဏာကမလာရဲတော့အဲပွဲမဝင်ခင်အပြင်ကျင်းပါဆိုတာဒါ practice ပဲ training ဆိုတဲ့စကားလုံးကိုပါဠိလိုသိက္ခာလို့ခေါ်တယ် training moral training ကိုသီလသိက္ခာနော် psychological training ကိုတမာတိသိက္ခာ intellectual training ကိုပညာသိက္ခာအဲ့တော့အဲ့ဒီသိက္ခာဆိုတာကသူက training လုပ်ရတာကိုပြောတာ training လုပ်ရင်တည်းဦးနောက်ကတော့မှ training လုပ်နိုင်တယ်ဆိုဟိုဒီနေ့ present လုပ်တဲ့အထဲမှာမပါဘူးဒီသိပ္ပံပညာရှင်တွေသတိပဋ္ဌာန်နဲ့ပြမစိုးတရားကိုယူပြီးတော့သူရဏသိပ္ပံပညာရှင်တွေကအရင်တော့ hard wire လို့ခေါ်တဲ့ဥနောက်ရဲ့ theory ကိုမမှန်ဘူးဆိုပြီးတော့သူတို့တက်တည်ပြတယ်ဥနောက်က hard wire မဟုတ်ဘူးတဲ့ neuroplasticity ဒါ Google ထဲမှာရှာကြည့်တယ် neuroplasticity ဆိုလိုတာကဥနောက်ကသူ့မှာတန်ရာရသွားရင်အရင်တော့ယူဆထားတာသူကုလို့မရဘူးအခုကျတော့ကုလို့ရတယ်တဲ့ဘာပဲရှိဖို့လိုတော့ဆိုတော့positive outlook ပဲရှိလို့ရတယ်အကောင်းမြင်ရတာပဲရှိလို့ဒီအလုပ်ဘူးတွဲပြီးတော့လုပ်နိုင်တယ်စူပါမတော့လုပ်နိုင်တယ်ငါတယောက်တည်းဆိုရင်တော့ limit ရှိတယ်ဒီလိုစိတ်ရှိတဲ့ပုဂ္ဂိုလ်ကပူပေါင်းဆောင်ဖို့လည်းမခက်ဘူးလုပ်ဖို့လည်းမခက်ဘူးနောက်တယောက်နဲ့တယောက်ကိုယ့်ရဲ့ idea ကိုယ့်ရဲ့ idea တွေမတူတဲ့အခါမျိုးမှာတောင်းသားလည်းဘာဖြစ်လို့ဆရာဆရာမတွေကိုရှော့မပေးချင်တယ်သူတို့ကြောက်စိတ်ရှိတယ်shop ไปละยังงารู้งารู้บ่ามาไม่จันดอเสียเสียมาเนี่ยตรุบไปอนั่นอยู่นี่ล่ะเว้ยอัธสีอ่ะเนี่ยดิลูกเว้ยไอ้จ้องเสร็จดิสิเสียเสียมาเนี่ยแหละเว้ย shop ไปไล่เลยส่วนคลีดิอตุ่นแท้เลยมั้ยสุบิรจ้องเสร็จเนี่ยตัวเนี่ยพอ fear บ่ fear ไอ้จ้องเสร็จจ้องพ่อมนุษย์มา open discussion ไม่ลงไหนမိဘနဲ့သားသမီးကြားရမှာတော့မှဒါလောက်ချစ်တာတော့မလုံနိုင်အယံကိုချစ်တဲ့လေမယားကြားရမှာတချို့လုံနိုင်တချို့မလုံနိုင်မလုံနိုင်နိုင်ငံရေးပါတီဟော့ဘက်တီဖက်ဆိုပုံဆိုးတယ်ဟုတ်တယ်မလားပုံဆိုးအဲ့လိုဖြစ်တဲ့ခါကျတော့ဘုန်းတို့ dialogue culture discussion culture တရားကို promote လုပ်ဖို့အတွက်ဆိုရင်မင်္ဂလာတောက်ထဲမှာဓမ္မတာခိဆာရှိဖို့အတွက်သူရဲ့ရှေ့မှာပါရှာခန္ဒီစာတဲ့ဒါရှိရတယ်ခန္ဒီစာကသူက EQ ပြောတာခဏခဏစိတ်မဆိုးနဲ့စိတ်ရှိပါတိခံပါဆိုတခြားလူရဲ့အခြေအနေကိုတခြားလူရဲ့ဒုက္ခဒုက္ခကိုနားလည်တဲ့အခါကျမှသူ့ကိုကိုယ်ကနှုတ်နှက်ခံနိုင်တယ်ဒီတိုင်းတိခံခံရင်မနိုင်လို့ပဲတိခံဟုတ်တယ်မလားမနိုင်လို့ပဲတိခံတယ်ဒီလိုအတိညာနဲ့တီးခန္ဓာမျိုးကတော့သူ့ရဲ့ဒုက္ခကိုနားလည်ပြီးတော့တီးခန္ဓာဒါအတိညာနဲ့တီးခန္ဓာအဲ့အတိညာနဲ့တီးခန္ဓာကြတော့တီးခန္ဓာထက်သူကလက်ခံတာသူ့ကိုလက်ခံတယ်သူဒီလိုဖြစ်တာရတယ်ဆိုပြီးတော့ကိုက frighten မဖြစ်ဘူးချောက်စမှုဝင်တော့ဒါမေးတဲ့မိခွန်းကို
short answer ပေးရမယ်ဆိုရင်တော့ကြောင်းလာတာလေကားနဲ့ဘတ်စကားစီးလာတယ်ဆိုရင်အချိန်အများကြီးမတောင်းပါဘူး1မိနစ်ပဲတောင်းပါကိုယ့်ကိုတနာစရာတစ်ခုတွေးပါကိုယ့်ရဲ့အခြေဆုံးတငယ်ချင်းတွေတနာစရာတစ်ခုတွေးပါတနာစရာတစ်ခုတနာစရာတွေများလို့လို့ဒီ shortcoming တွေများလို့လို့လူတွေက you have to act tough ကိုမချွေးချက်မရှိဘူးကိုမအားနည်းချက်မရှိဘူးငါက strong ဖြစ်တယ်ဆိုပြီးတော့ဟိုကလေးတွေငယ်ဒီအထွေးဖြစ်ရောက်ကြားလေးတွေကြီးခါစားမှလေ invincible ဆိုတဲ့ psychology သူအယံဖြစ်စီအယံဖြစ်ချင်တယ်ငါကဘယ်လိုဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့ဟိုဆေးထိုးတာစနောက်ပြီးတော့လူရှိသူချက်မှာကိုမ strong ဖြစ်တယ်အကြံခံတယ်လူစွမ်းကောင်းဖြစ်တယ်ဆိုတော့ဟာတွေပြချင်တာအစအဲ့ဒီဟာတွေဒါတွေအားလုံးဟာဗုဒ္ဓတရားတော်နဲ့ကျင့်သူ fear ကိုအခြေခံတယ် fear အခြေခံတယ်မနှုတ်တာဘယတိစိတာလူတွေဟာကြောက်စိတ်တွေကြောက်စိတ်ကြောင့်ကိုယ်ခွဲတာမှားတာလည်းရှိတယ်အချင်းချင်းစကားပြောရတာမဆင်မဖြစ်ရလည်းရှိတယ်အဲ့တော့သားတို့ကဆရာဆရာမတွေနဲ့စကားပြောအဆင်ပြေခြင်းနဲ့ဆိုရင်ဆရာဆရာမတွေ stress ကိုအရင်ဆုံးနားလည်ပေးပါကိုယ့်ရဲ့ stress ကိုလည်းနားလည်ပါတဲ့အဲ့လို stress ကိုနားလည်တဲ့အချိန်မှာသားတို့ရဲ့ဦးနှောက်က hippocampus ထဲမှာနေတဲ့ ACC ကကောင်းတယ်ကရုဏာထဲရောက်နေတယ်အဲ့ဒီကရုဏာနဲ့ဟိုဆရာမတွေ stress ရှိတယ်ငါတို့လည်း stress ရှိတယ်ဆိုဆရာမတွေပြောတဲ့အခါမှာဒါမဟုတ်ဘူးထင်တယ်အဲ့လိုပြောတဲ့အခါလေကိုကလက်မလျှော့စိတ်ထမကြစိတ်တကြပြီးတော့ကြောက်ပြီးတော့ဒေါသဖြစ်လို့ကြမှာကိုကရှုံးမှဆိုလို့ဆိုပြီးတော့ဆရာမကိုဆရာအေးဆရာမတွေကိုဒီအတန်မမနဲ့ဟိုတကယ် rigid position ဖြစ်အောင်ကိုပြန်ပြီးတော့တင်ပြ rigid ဖြစ်တယ်ဘယ်တော့မှမအောင် flexible ဖြစ်connection ရအောင်ယူထားတာပေါ့ဒီ emotional connection အထူးဖြင့် emotional connection ရအောင်ယူရတယ်ဆရာဆရာမတွေသူတို့မှာရှိတဲ့ pressure လေးတွေနားလည်အောင်ပုံမကိုရင်ဘဝတော့ဆိုင်သားဘဝတော့ဆရာတွေကစာချဖို့ရတယ်သူတို့မှာဘာဒုက္ခမှမရှိဘူးဆိုင်ဘဝလို့ဖြစ်ရောကိုယ်ကမှဒုက္ခများဆိုပြီးတော့အဲ့လိုစိတ်ထဲမှာထင်ခဲ့တယ်ကိုယ်ကဆရာစာချပွင့်ဖြစ်လာတဲ့ခါကျတော့လည်းပဲဒီအဲ့ဒါကိုချက်ချင်းမေ့ပြီးတော့ဒီចောင်းသားတွေကလေငါတလောက်လို့ပေးရတော့မကြိုးစားဆိုသူတို့မှာ stress လည်းမရှိဘဲနဲ့ငါအဲ့ဒီလိုမြင်တတ်တယ်အဲ့ဒီလိုမြင်ပြီဆိုရင် stress ကထိတ်များသွားပြီ disconnected ဖြစ်သွားပြီအဲ့ဒါဆွေးနွေးတဲ့နေရာမှာမဆွေးနွေးမှမရတာကိုတယောက်တည်းနေတော့မရရောင်တက်ဆိုခုံယူစရာကောင်းတယ်ဆိုတော့လူများလို့ကိုယ်ဆရာကောင်းတာចောင်းသားများလို့ဆရာများလို့နှစ်တည်းများလို့နှစ်တည်းများဆိုတဲ့ခါဟိုလူတယောက်ထဲရဲ့အာနာရှင်နဲ့ဒီလိုပါဒီလိုလို့ပါဒီအောင်တက်ကသူကဒီပုံစံမျိုးမဖြစ်ဘူးဒီပုံစံမျိုးဖြစ်တာသူကအသေးအပွင့်ပေါင်းမြောက်များစွာဒီမှာကြည့်ပန်းပေါင်းစုံပွင့်နဲ့ဥယျင်ကြီးလို့ပေါ့ဒီမှာဘုံရဲ့ရှေ့မှာပန်းတွေအများကြီးတယ်အဲ့ဒါကိုလှတာအဲ့ဒါကို diversity ကိုလက်ခံတယ်ဟိုအယူဆမတူတာကိုကော comfortable ဖြစ်တယ်ဆိုတာ confident ပဲ။အဲဒါတိကရုဏာများများလုပ်ရင် confident ရှိတယ်တဲ့။တချို့လူတွေထင်တာကရုဏာလုပ်ရင် weakness လို့ထင်တာ။အားနည်းချက်လို့ထင်တာ။အဲ့ဒါကကကြောက်စိတ်ကြောင့်အဲ့လိုထင်တာ။တခြားဘာမေ့ခွန်းရှိ။ကျေးဇူးကြီးမားလာပါတယ်ဖေဟာ။တပီတော့မိမာတင်းတင်းမှာကတိကပထဝီဝင်ဌာနရန်ကုန်တက္ကသိုလ်ကဖြစ်ပါတယ်ဖေဟာ။တပီတော့ညံမီတော်လေးမေချောင်းငွေပြုပါဖေဟာတပီတော်ဒီလိုဒီမှာအတင်သူသည်သူတော်ဘာကြီးအပြစ်ကိုမြုံမုံများကအစအပြစ်မြင်ပြီးထောက်ရှုဝေဖန်ပြစ်တင်ပြောဆိုနေပြီးမိမိရဲ့အပြစ်ကိုသာမမြင်သောသူတယောက်ဤစိတ်သည် psychology ကြောင့်ဖြစ်နေတာလားဤတီကြောင့်ဖြစ်နေတာလားအဘယ်အကြောင်းကြောင့်ဖြစ်နေလဲဆိုတာသိရှိလိုပါတယ်ဖေဟာမေခွန်းလေးအစောပိုင်းဆရာမကိုကားတဲ့စာလေးပြန်ပြောပါဦးအကျဉ်သူတယောက်သည်သူတစ်ပါးရဲ့အပြစ်ကိုကမြှုံမုံများလောက်ကအစအပြစ်မြင်ပြီး
มีมีอภิกูมีเองเบตุระบายอภิกูตาท้าวชูเวเบียวสุนีโดลุติยาวิเศษดีไซโกโลจีจอมพินิราลาอีจีจอมพินิราลาพี่อะครับพี่ที่เอสโซเลียโลกันนิติเทมาเลยพะโลกันนิติอะโรปุถะฮอรมโฮกูแต่แม้ธรรมบราเทมาเลยพะเอ็ดอะโรพยาฮอบนะPsychology in the Buddhist psychology in the pure and the Chao Se Chang. Chao Se Chang Mulu Tuka Soso Moho Babu Tuta Solu Miyashi Sarako Tati Vyare. Raja Tachalu De Apeku Palaube De De Miyang Chi De Seka Negri Vita Yau Nava. Eraka Rezo Nema Ani Miyare Poku.psychology neurology เนี่ยပြောရင် psychology เนี่ยပြောရင် buddhist psychology เนี่ยပြောရင်อายุนะอิโตมนะติการะဟိုว้าမျိုးချင်းခံနေရတဲ့ပုဂ္ဂိုလ်ပေါ့ negative thinking negative emotion များတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ကိုသိက္ခာ3ရက်နဲ့ဒါတော့စာစကားဗုဒ္ဓဘာသာစာစကားပေစကားဟိုဒီနေ့တရားဟောတာတရားစကားเทคนิคเนี่ยมันไม่ต้องอ่ะเดี๋ยวจะต้องไล่มาเตขา3อย่างเนี่ยกุษาเนี่ยทีละเตขาตมะริเตขาปัญญาเตขาปัญญาเตขาဆိုတော့အတ္တိချုပ်ကိုပြင်တာအတ္တိချုပ်ပြင်တာအော်သူများစီမှာရှိတဲ့ဒုက္ခကိုကြည့်နော်ကိုယ်စီမှာရှိတဲ့ဒုက္ခဒီအတွင်းနဲ့အပြင် internal external introspective extrovertive ဒါလေးကိုကြည့်နိုင်အောင်ပဲအဲ့ဒီကြောက်တဲ့စိတ်ကကြောက်သွားတယ်ငါတယောက်တည်းမဟုတ်ဘူးဆိုတဲ့စိတ်ဝင်လာတယ်အနတ္တဆိုငါတယောက်တည်းမဟုတ်အဲ့ဒီလိုစိတ်ရှိရင်တဲ့ကိုယ့်ရဲ့အပြစ်ကိုတွေးတဲ့အခါမှာကိုယ်သိမချောက်တော့ကိုယ့်အပြစ်ကိုကိုယ်ကကြောက်လို့သူများမြင်မှကြောက်လို့သူများဝေဖန်မှကြောက်လို့သူများအထင်သေးမှကြောက်လို့သူများလက်မခံမှကြောက်လို့သူများအထင်မကြီးမှကြောက်လို့အဲ့ဒီကြောက်စိတ်တွေကြောက်စိတ်တွေစုပေါင်းပြီးတော့ကိုယ့်အပြစ်ကိုသူများမမြင်အောင်တခြားအပြစ်လူတွေအပြစ်ကိုဖြောပြ attention divert လုပ်ဟဲ့ဘယ်လိုလဲဒါလည်းကြောက်စိတ်ပဲဟိုအဲ့လိုဖြစ်တဲ့ပုံကဟာဒီအမားတွေက universal ဖြစ်တယ်ဆိုတာသူမမြင်လို့ပါအမားတွေ universal ဖြစ်တယ်လို့မြင်တယ်ဆိုရင်သူ့ကိုယ်သူလည်းပဲ self compassion ဖြစ်ပြီးတော့ခွင့်လွတ်နိုင်တယ်သူတို့ဘာကိုလည်းပဲခွင့်လွတ်နိုင်တယ်ဒါကြောင့်အနတ္တအသက်အရေးကြီးpsychology မှာအဲ့ဒီတမ္မာဒိဋ္ဌိဆိုတဲ့ right attitude တမ္မာသင်္ကပ္ပဆိုတာ right emotion positive emotion ရှိတဲ့ပုဂ္ဂိုလ်တတိယတစ်ခုပါလာတမ္မာဝါစာအပြောဆိုမှာနုညံ့တယ်မုဒုအနာတိမာနိအနာတိမာနိသူများကိုထင်သေးတာမရှိတော့မုဒုနုညံ့တယ်တဲ့မေတ္တာတုတ်တယ်မှာနုညံ့စကားပြောဆိုတဲ့နေရာမှာနုညံ့တဲ့ခါကျတော့စာပြောကြရကွာ I'm sorry if I disturb you အဲ့ပုံစံမျိုးဝင်လာအဲ့လိုကွာနေမထုတ်ရတော့နေမထုတ်ချင်တော့သူကအရင်နှူးညံ့တာကိုဆရာမကိုးကားတဲ့လောကဏီတွေထပ်မှာပဲတခုပါတယ်လူကြီးတွေကိုရိုသေသမှုပြုချင်အဖြစ်အနိုင်ယူပါလူကြီးတွေအဲ့လိုလာဆိုကိုကသွားပြီးတော့ယူသေးလိုက်ရင်လူကြီးကလူညာသွားတယ် he doesn't feel threatened change out မခံရတော့စိတ်ထဲမှာရဲမခံရတော့ကျွန်တော်ဒါလိုချင်တယ်ကျွန်မဒါလိုချင်တယ်ဆိုရင်အဲ့ဒါ yes ဖြစ်ဖို့များတယ် green zone နဲ့ရောက်အောင်လှုပ်လိုက်တာလေဘာလို့ရှိသေးလဲအဲ့ဒီအပြောကောင်းတာအပြောညက်တာအဲ့ဒါကြတော့တမ္မာဝါစာဆိုတာဟိုကဖြစ်သွားပြီတိလဖြစ်သွားပြီနော်အဲ့လိုဖြစ်အောင်ဆိုရင်ထွက်လေဝင်လေနည်းနည်းကြည့်ပါတယ်စိတ်လေးတည်ငြိမ်သွားအောင်တမာတိသိက္ခာတိလတမာတိပညာဘုံဘုံရဲ့တိလတမာတိပညာကုံဦးစွာဦးတင်ပါတယ်ခင်ဗျာတပည့်တော်နမိတ်အားကာကိုကိုပါရန်ကုန်တက္ကသိုလ်မှာအတုံးချစိတ်ပညာနဲ့ဘွဲလွန်ဒီပလိုမာတန်တက်ရောက်သင်ကြားနေပါတယ်။တစ်ဖက်မှာလည်း Heal the World လို့ခေါ်တဲ့ Psychosocial Support ပေးနေတဲ့ NGO တခုမှ Mental Health Officer အနေနဲ့အလုပ်လုပ်နေပါတယ်။နောက်ဒီ Psychology နဲ့ပတ်သက်တဲ့ Training တွေလည်းကိုယ်ပြန်ပို့ချဖြစ်ပါတယ်။ဒါပေမဲ့
the psychological background မှာရှိနေတဲ့လူတယောက်အနေနဲ့တောင်တပည့်တော်အနေနဲ့နားမလဲတဲ့တိတ်မရှင်းလင်းတဲ့အာမိကွန်းတခုဖမုံမေးလျှောက်ခွင့်ပြုပါဗျာဒီနေ့တော့တကယ်တမ်းတော့ဖမုံမေးလျှောက်ကြမိကွန်းတခုရှိပါတယ်အဲ့တော့ပထမမိကွန်းကတော့တပည့်တော်ရဲ့ curiosity နဲ့ပတ်သက်ပါတယ်အာဒီ psychological background မှာရှိနေတဲ့လူတယောက်အနေနဲ့ပင်လင်ဒီemotional နဲ့ feeling နဲ့ဆိုရဲဒီ emotional feeling ဆိုရဲအရာတစ်ခုကိုကွက်ကွက်ပြပြကြီးမရှင်းလင်းလာပါဘူးဗျာဆိုတော့အဲ့နှစ်ခုခုဟာအပြန်အလှန်ဆက်ဆက်နေတယ်ဆိုတော့လောက်ကိုလည်းသိပါတယ်ဒါပေမဲ့ဘလို interrelated ဖြစ်နေလဲဘလို꽌ပြချာနာလဲဆိုတာအဲ့ဒါတပည့်တော်အနေနဲ့ရှင်းရှင်းလင်းလင်းမရှိပါဘူးဗျာအဲ့ဒါလေးကိုအရှင်ဖျားဖြေကြားပေးတော်မူပါဗျာပထမမိကွန်ပါ Now the group now the group partner not making the group.ဒုတိယမေကွန်ကတော့တပည့်တော်တို့ the whole society နဲ့ဆိုင်ပါတယ်ဗျ။အာဘာသာတွေတိုင်းဘာသာတိုင်းမှာတပည့်တော်လေးလာမှတ်သားထားမိသလောက်ဆိုရင်လိုက်နာကျင့်သုံးတဲ့အပိုင်းနဲ့ပူဇော်ကိုးကွယ်တဲ့အပိုင်းဆိုပြီးတော့နှစ်ပိုင်းရှိကြပါတယ်ဗျ။လိုက်နာကျင့်ချမ်းအပိုင်းနဲ့ပူဇော်ကိုးကွယ်တဲ့အပိုင်းဆိုပြီးတော့မှနှစ်ပိုင်းတပည့်တော်လေးလာမှတ်သားမိပါတယ်ဗျ။ဆိုတော့ဘာသာတိုင်းဘာသာတိုင်းမှာလိုက်နာကျင့်သုံးရမယ့်အပိုင်းတွေကတော့အင်မတန်မှကောင်းတာကိုတွေ့ရပါတယ်။ဒါပေမဲ့တပည့်တော်တခြားဘာသာတွေကို criticize focus မထားကြပါဘူး။တပည့်တော်တို့မြန်မာနိုင်ငံမှာမြန်မာလူမျိုးတွေအများစုဟာဒီတပည့်တော်တို့ဗုဒ္ဓမိယိုဖလားဗုဒ္ဓဘာသာတွေဖြစ်ကြပါတယ်။မြန်မာနိုင်ငံဆိုတာလည်းဗုဒ္ဓဘာသာအထွန်းအားဆုံးနိုင်ငံတွေထဲမှာပါနေပါတယ်။ဒါပေမဲ့တပည့်တော်တွေဟာတပည့်တော်ခံစားမိရသလောက်မြင်ရသလောက်ဆိုရင်ဒီဗုဒ္ဓဘာသာကိုလိုက်နာကျင့်သုံးကြတာထက်ပူဇော်ကိုးကွယ်တဲ့အပိုင်းမှာပဲအချိန်ကုန်ပြီးတော့မှတကယ်ဟိုလိုက်နာကျင့်သုံးတဲ့အပိုင်းဆိုတာတော့အနှစ်သာရအပိုင်းပါဗျာပူဇော်ကိုးကွယ်တဲ့အပိုင်းဆိုတော့ဥတလုံးနဲ့ပြောမယ်ဆိုရင်အခွန်အပိုင်းပေါ့ဆိုတော့တပည့်တော်တို့ဗုဒ္ဓဘာသာမြန်မာလူမျိုးအများစုဟာဒီအနှစ်သာရအပိုင်းကိုရအောင်မသွားကြဘဲနဲ့အခွန်အပိုင်းမှာသာအချိန်ကုန်နေကြတာကိုတပည့်တော်မြင်ရပါတယ်ခံစားမိပါတယ်ဆိုတော့အဲ့ဒါဟာဖုံဖုံရဲ့အမြင်မှာဆိုရင်ဒီလိုအတိုင်းဆက်သွားမယ်ဆိုရင်ဘလို့အကျိုးဆက်တွေဖြစ်လာနိုင်မလဲနောက်ဒါကိုတပည့်တော်တို့ဘလို့ဘလို့ဖြည့်ရှင်းကြမလဲဗောဗျာဒါလေးတပည့်တော်သိကြပါတယ်ကျေးဇူးတင်ပါတယ်ဗျာဖမောကဒီပူဇော်မှုအပိုင်းနဲ့ပူဇော်မှုအပိုင်းနဲ့လိုက်နာမှုအပိုင်းပေါ့နော်အဲ့ဒီဟာကိုအဲ့ဒီတစ်ခု integrate လုပ်နိုင်တယ်တစ်ခုနဲ့တစ်ခုမဆန့်ကျင်အောင်ကြည့်နိုင်တယ်ဆိုရင်မို့သူတို့တစ်ခုတည်းအကြားထဲမှာ connection မြင်တယ်ဆိုရင်ဒါပြဿနာမရှိဘူးလို့ဘုံမယူဆတယ်ပြဿနာရှိတယ်လို့ယူဆရင်ဒါကိုယ့်ရဲ့ကိုယ်ကြည့်တဲ့ရှုထောင့်ကိုနည်းနည်းပြန်ကြည့်ရအဲအင်္ဂလိပ်လိုပြောမယ်ဆိုရင်တော့ပူဇော်တဲ့ဟာတော့ဒါ ritual လို့ခေါ်နေတယ် ritual နောက်ပြီးတော့ဒီမျိုးစားက devotion တို့လူတွေပေါ့ devotion ကိုအဓိကထားတယ်လိုက်နာတဲ့ပုဂ္ဂိုလ်တွေက pragmatic ဖြစ်တဲ့ပုဂ္ဂိုလ်တွေဆိုနေတယ်ပေါ့ pragmatic ဖြစ်တဲ့ဒီနှစ်ခုကသူကပူဇော်တဲ့ဟာကသူကအရေးကြီးတဲ့ symbol တစ်ခုဖြစ်တယ်အရေးကြီးတဲ့ symbol ဥပမာဖုံးဖုံးကတက်လာတဲ့ခါကျတော့စင်တူရောကိုမြတ်စွာဘုရားရဲ့စင်တူရောကို၃ချိန်ဥချတယ်ဒါက symbol ပဲဒါ ritual ပဲ ritual ဒီ ritual ကဖုံးဖုံးကဘာလုပ်ဖို့စူးစမ်းနေရတော့ဆိုတော့စင်တူရောပဲရှိတယ်တက်တော်ထင်ရှားမြတ်စွာဘုရားမရှိဘူးဒါမဲ့ဖုံးဖုံးဘာဖြစ်လို့ပူချတာမြတ်စွာဘုရားကလုတ်ခိုင်းလို့လားမြတ်စွာဘုရားလုတ်ခိုင်းတာလည်းမဟုတ်ဘူးဘုံဘုံကဒီကိုယ့်ရဲ့စိတ်ထဲမှာရှိတဲ့ပြန်ဆိုင်ခြင်းတဲ့စိတ်တွေသူများကိုထင်သေးတဲ့စိတ်တွေသူများကိုထင်ကြီးပြီးတော့ကိုယ့်ကိုပြန်ထင်သေးတဲ့စိတ်တွေမာနခေါ်တာပါအဲ့ဒီမာနကို transform လုပ်ခြင်းနဲ့မာနကို transform လုပ်ခြင်းနဲ့မာနကို transform လုပ်ခြင်းနာကဒါလိုက်နာတာဒီရှိမှာဥသုံးခြင်းချတာက ritual ritual ဒီဥသုံးခြင်းမချဘဲနဲ့မာနကိုအောင်မလုပ်နိုင်ဘူးလားဆိုတော့ theoretically လုပ်နိုင်တာပေါ့လုပ်နိုင်တာပေါ့ဒါပေမဲ့ဒီမှာဥသုံးခြင်းချတာတော့ဘိုးလွယ်တယ် ritual အခုဖရားရဲ့စင်တူတော်ရဲ့ရှိမှာပန်းတွေပူဇော်ထားတယ်ပ
ั้นปุโรสุรากะปั้นกะเมษอพยาเยตีละกงกูเมียอ๋อตีละสุรากะกองอ๋อนี่ปิรอลุอโจผิดทุ่งอ๋อเลุเตนอนไวแลนผิดเตคอมแพชั่นผิดเตไอ้ดิกงนอริกูมหาตีละอติตีละขอระไอ้ห่าริกูปุโรราบ่ปั้นเนี่ยปุโรราดิปั้นปั้นกะตัวeducational เว้ยsymbolic ละโหดะ educational ละဖြစ်တယ်ဒီပန်းကိုချီပြီးတော့ဗုဒ္ဓရဲ့တိလာကိုရအောင်သွားဖို့တိလာကိုတွေးဖို့အဲ့တော့တခုက symbol တခုက message ဒါပြောတယ်ပူဇော်မှုဆိုတာက तू က symbol နောက်တခုက message မြန်မာနိုင်ငံတော်ရှိတယ်တိုင်းနိုင်ငံပြည်နယ်နဲ့ဖွဲ့စည်းထားတဲ့လူမျိုး135မျိုးနဲ့ဖွဲ့စည်းထားတယ်လူတန်းပေါင်း50ကျော်60နဲ့ဖွဲ့စည်းထားတယ်ဒါဘယ်လိုလုပ်သိတော့အလံတစ်ခုနဲ့သိရဒီအလံကမြန်မာနိုင်ငံအားလုံးကိုစားပြုတယ်ဒီစင်ဘောအရေးကြီးတယ်ဒီစင်ဘောအရေးကြီးတယ်ဒါပေမဲ့ဒီအလံတစ်ခုပဲရှိပြီးတော့တခြားသားပြောတယ်ဟိုအနစ်သာရလေအဲ့ဒီဟာမရှိဘူးဆိုရင်မဖြစ်ဘူးအဲ့ဒီအနစ်သာရှိပြီးတော့ဒီစင်ဘောမရှိဘူးဆိုရင်လည်းသူကဒီစိတ်ဆုစည်းရအလွယ်တကူမရှိဘူးဘုံဘုံဟိုရင်ကျင်းမှုတိုက်ကတို့မှာပြီးခဲ့တဲ့နှစ်နှစ်ကထင်တယ်အမ်ဟောထားတရားတခုရှိတယ် culture and value ဆိုတာပူဇော်ရာကသူက culture value ကတော့အခုသာပြောတဲ့လိုက်နာမယ်ဟာ culture and valueSouth Asia မှာဒီအိန္ဒိယနိုင်ငံ၊သရီလင်္ကာနိုင်ငံ၊နီပေါ်နိုင်ငံသူတို့ကလူကြီးဝင်လာရင်သူတို့ထပေးတယ်အဲ့ဒါကိုလည်းပဲဝိနည်းပိဋကထဲမှာဟိုမှတ်တမ်းတင်ထားတယ်ဝိဒီဒေကိယအတ္တခဘုတ်ကိုလည်းအဲ့ဒီယဉ်ကျေးမှုရဲ့ context နဲ့ပြည့်ညတ်ထားတယ်မြတ်စွာဘုရားကပြည့်ညတ်ထားတယ်အရှိတောင်အာရှမှာကြတော့ Southeast Asia မှာကြတော့ဝင်လာတဲ့အခါမှာဥပမာတရားပွဲမှာဆရာတော်တွေဝင်လာတဲ့အခါမှာဆိုလူတွေကမထအောင်ထိုင်ရိုင်းတယ်လို့ခေါ်တယ်ထိုင်မှဝင်လာပြီဆိုရင်ထိုင်ဟိထိုင်ဟိထိုင်ပဲဒါနဲ့ထိုင်တယ်နဲ့ထတာနဲ့ဒါက symbol အဲ့ဒါ cultural value လို့ပုံမှန်culture symbol ဘောနော်သူရဲ့ value ဒီ culture ရဲ့ value ကပါတော့သူရဲ့တန်ဖိုးကပါတော့ရက်ပေးတဲ့လူကလည်းပဲ respect ပေးတာထိုင်တဲ့လူကလည်းပဲ respect ပေးတာအဲ့ဒီ respect က value ထိုင်တာထတာအင်္ဂလိပ်တွေဆိုရင်အဲအုတ်ထုတ်ချွတ်တယ်ပမာဆိုရင်ဖနှက်ချွတ်တယ်ဖနှက်ချွတ်တာနဲ့အုတ်ထုတ်ချွတ်တာနဲ့တခြားစီပဲဒါပေမဲ့ value ချင်းအတူတူနေတယ်ဟဲ့တော့ชิโคปูโซภูมิโหมมันช่อไอ้เราตื่นไปดาอกาสะไม่สู้เว้เนี่ยมานะช่อลงไม่เอาสอย่าดาพออกาสะสู่ดาก็หลุดใต้หลุดใต้ก็ดาโกอตุดุลุเถะโลอธิเบยย่าดามานะดิช่อจามะทีโลอธิเบยย่าญัสสาพะยะแลตริเบทาบาระดีอเปญกะริชัวดิมะล้นเยไอ้เรากิเลสาโลขอเดโหอยังโกตันตันซวยลุเยมะติละปะตะปรามาสะสู่ดาသောရပံအစင်မှာပဲ့တဲ့ကိလေသာဒါသောရပံမဖြစ်သေးရင်တော့သူတို့ကိုဒါလေးလုတ်ခွင့်ပေးပါနောက်တစ်ခု emotion and feeling ဒီ emotion study နဲ့နေရာမှာတော့ emotion ကို feeling နေနဲ့အထုံးပြူတာလက်ရှိတယ်ဒါဗုဒ္ဓတရားတော်နေနဲ့ကြတော့ဟိုအဘိဓမ္မာတွေနောက်သုတ်ထံတွေက emotion အကြောင်းအများကြီးပြောတယ် emotion ဆိုတဲ့စကားလုံးတော့မရှိပါဘူးဒါ emotion ကို analyze လုပ်ထားတာ emotion ဆိုတာကစိတ်ကိုလှုပ်ရှားစေတဲ့အရာကိုပြောတာကိုစိတ်ရဲ့အနေထားသူကလှုပ်ရှားသွားတယ် negative ကြောင့် net လှုပ်ရှားတာလား positive ကြောင့်လှုပ်ရှားတာလားအဲ့ဒါပဲရှိတယ်အဲ့တော့စတသိက်52မျိုးဆိုတော့သူကအဘိဓမ္မာထဲမှာ neutral ဖြစ်တာလည်းရှိတယ်positive ဖြစ်တာလည်းရှိတယ် negative ဖြစ်တာလည်းရှိတယ်ဒါပေမဲ့
อภิธรรมธรรม feeling โลภโยย feeling โลภโยย initial response ကိုပြောတာပထမဆုံးဖြစ်တဲ့ reaction ကိုပြောတာလမ်းလျှောက်သွားတယ်အခဲသွားနင်းမိတယ်အဲ့အချိန်မှာဖြစ်ပေါ်လာတဲ့မသက်မသာဟိုကတိကအောင်ခံစားမှုလေအဲ့ဒါ feeling ခေါ်တယ်အဲ့ဒါဝေဒနာတကယ်လို့ဘသူလည်းမသိဘူးဒီဆောက်လို့တဲ့လူတွေကဘယ်လိုဖြစ်လဲညာလိုဖြစ်တယ်ဆိုပြီးတော့ကိုက complain စိတ်ထဲမှာညှီးပြီးတော့ complain လုပ်ပြီးတော့သူတို့ကိုဆဲဆိုရဲဆိုရင်အဲ့ဒါ emotion ဖြစ်သွားပြီ negative emotion ဖြစ်သွားပြီပရိစ္ဆာသမုပ္ပန်နဲ့ပြောရင်ဝေဒနာက feeling ဝေနာကြော်ပြီးတော့တဏှာဖြစ်သွားတာဥပါဒံဖြစ်သွားတာအဲ့ဒါတဲ့ emotion တဲ့အဲ့လိုခေါ်တယ်ဝေဒနာခန္ဓာငါးပါးထဲမှာဆိုဝေဒနာခန္ဓာက feeling ဉာဏ်နဲ့ဟာဟိုသင်္ခါရခန္ဓာတို့တင်ညာခန္ဓာတို့တို့က emotion တွေဒီလိုခေါ်နေတခြားဘာမေးခွန်းရှိ positive psychology practitioner ကနိုင်ငံခြားမှာကြာတော့သူတို့အတွက် qualification တွေ certification တွေကြာတော့ဘုံဘုံကောင်းမကြားရနဲ့လေဖြည်းဖြည်းလေးပြောဟုတ်ကဲ့ mic ကလုံးနေလို့ဆရာဖြည်းဖြည်းလေး positive psychologypractitioner formal လုပ်မယ်ဆိုလို့ရှိရင် discipline ချာချာလုပ်မယ်ဆိုရင်နိုင်ငံခြားမှာကြာတော့ဘုံဘုံဘလို့ procedure တွေနဲ့သွားရလဲဗျာအဓိက certification ပေါ့အဓိကဘာနော် certification ပါဗျာ certification သူရဲ့ qualification ကိုဘယ်လို certified လုပ်တယ်လဲဘယ်အဖွဲ့အစည်းဘယ် institution တွေက certified လုပ်လဲတော့ accreditation ဘလို့ပေးလဲတပည့်တော်အစီမှာ initiate လုပ်မယ်ဆိုရင်discipline ချာချာလုပ်မယ်ဆိုရောအဲဘလို့လုပ်တင်လဲအဲ့ဒါလေးတပည့်တော်သိပြရစီဖြာဒီနေ့ distribute လုပ်တဲ့အထက်မှာဒါနမူနာအနေနဲ့ကြည့်နေတာက10ပတ်လုပ်တဲ့ training ပါ10ပတ်လုပ်တဲ့ training ဒီထက်မှာနံပါတ်4လောက်မှာဆိုရင်သူရဲ့ questionnaire တော့ပါတယ် interview ပါပါတယ်အဲ့ဒါတွေပါတယ် university မှာကျတော့ positive psychology က course တစ်ခုအနေနဲ့သုံးပြတယ် Google ထဲမှာရှာကြည့်နိုင်ပါတယ် Harvard တက္ကသိုလ်က positive psychology ကသူ့မှာအကြီးဆုံး class ဟိုနဲ့အတန်းတဲ့လူ100လောက်တက်တယ်တနားရီအတန်းတနားရီဟိုရင်လောက်တယ်ဆိုရင်10မိနစ်လောက်ဆိုရင်သူက10မိနစ်2မိနစ်လောက်ရပ်ပြီးတော့ညင်ရင်လေးနေလိုက်တယ်အဲ့ဒီပြောခဲ့တဲ့ဟာတွေကိုပြန်ပြီးတော့ recollect လုပ်တယ်value တခုကိုသွားပြီးတော့စဉ်းစားခိုင်းပြီးတော့ connect လုပ်ခိုင်းတယ်အဲ့ဒါမျိုး Harvard history မှာအကြီးဆုံးအတန်း positive psychology ဒါတော့ Google ထဲမှာရှိပါ YouTube ထဲမှာရှိပါအများကြီးရှိဘုံမအသေးစိတ်ပြောဖို့မလိုပါဘူးဒီ certified လုပ်တဲ့နေရာမှာ clinical psychology နဲ့cognitive psychology တစ်ခုစလုံးမှာ certified လုပ်နိုင်တယ်လို့ဘုံဘယူဆတယ် Buddhist psychology ရှိတာနဲ့ကြည့်ရင်တော့ဒုက္ခနိရောဓကိုဥတည်တဲ့အရာမှန်သမျှဒုက္ခနဲ့အောင်လုပ်တဲ့အရာမှန်သူအကုန်လုံး positive ကြည့်ပဲကရုဏာလည်း positive ထဲမှာပါတယ်ကရုဏာတွေးတာပြဿနာကိုတွေးတယ်ဒါမဲ့ positive ရှုထောင့်နေတွေးတယ်သူပြဿနာနဲ့အောင်ဆိုရဲရှူတောင်းနေတွေးတာဒါကြောင့်သူလည်း positive psychology ထဲမှာပါတယ် certify လုပ်တဲ့ခါမှာတော့ဘောမုံထင်တယ် interview တွေလူတွေ behavior တွေအခုကျတော့ psychology ရဲ့ stand alone subject မဟုတ်တော့ neurology နဲ့အခုဘောမုံရှင်းပြထားတဲ့အတိုင်းလူတွေရဲ့ဟို brain image ကိုပြန်ပြီးတော့တပ်ပုံရိုက်ကြည့်ပြီးတော့ဟိုနိုင်ကြည့်တာတွေအဲ့ဒီ investigation တွေလုပ်နေ certified လောက်တာပုံမုံတစ်ခုမြင်တာ Oxford မှာတော့ mindfulness teacher လောက်ခြင်းနဲ့ cognitive psychology practitioner တွေတနေ့ကို10စက္ကန့်တစ်ခါခဏရတယ်ဘယ်နေရာမှာပဲသွားထိုင်ဆက်ထိုင် Zen သွားထိုင်ခြင်းနဲ့ Theravada သွားထိုင်ခြင်းနဲ့ Tibet သွားထိုင်ခြင်းနဲ့တို့ဘာမှမပြောဆဲသွားထိုင်အဲဆဲထိုင်နေပြင်ဒီလူနာတွေကိုဘုန်းတို့ clinical psychology ဆိုရင်လူနာတွေကို diagnose လုပ်တဲ့ဟာတွေရှိတယ်မလားအဲ့ဒါ ਈ နဲ့ certify လုပ်နေတာပေါ့
ไอ้ดิ symptom ที่เนื้อตัวบีล่ะ cognitive psychology เนี่ยเปรียบไม่สวยนะเพื่อที่ negative ที่จะอดวีดี recurrent ตัวพิษทลาไอ้ทำอยู่ดิโอ้โหจีนไหนนะว่าถ้าพมุสคุกเขาเนี่ยมาพอลาได้หาลิบเจ้าจ้าพี่รอดีนี่ทุกที่อาเจมาพี่อ่ะพี่รออุตันทองแต่เราคลิกการรูปีระบาดพี่อ่ะพี่รออยู่ที่จะชาวทามีเนี่ยบาดพี่อ่ะโอ้เดี๋ยวพี่รอประมาณดีอันจูเนี่ยอีจูบ่เนาะตัวเย่สะตัวมุบ่เดี๋ยวพี่รอลูดีมวยลาบ่เดี๋ยวพี่รอมูดูมวยลาเข้ามาส่วนเดี๋ยวพี่รออันจูบ่เนาะปกติส่วนเองบ่ดีใจดีใจเลยเว้ยดูดีเบี้ยจ้าเลยพี่อ่ะအဲ့မဲ့အခုတပိတော့လူနိုင်ငံမှာပေါ့တပိတော့လူကြောင်းသားတွေတပိတော့လူနိုင်ငံသားနိုင်ငံသူတွေကိုအီကျူသူတို့ဖွံ့ဖြိုးအောင်လုပ်ပေးလိုက်တဲ့အခါမှာတပိတော့လူအန်ဂျူရောဖွံ့ဖြိုးလာနိုင်ပါသလားဗျာသူတို့နှစ်ခုရဲ့ဆက်သွယ်မှုလေးကိုရှင်းပြပေးပါဗျာ IQ နဲ့ EQ ဥပမာဝန်ထမ်းတယောက်ကုမ္ပဏီဝန်ထမ်းတယောက်ကaccounting ပွဲရပြီးတော့ AC သူ့ရဲ့စာပွဲအကုန်လုံးအောင်တချို့စု PSC တောင်ရလာတယ်အဲ့ဒါမျိုးတွေအဲ့နဲ့အလုပ်ဝင်သူ့လိုပဲနောက်တစ်ယောက်ကလည်းပဲအလုပ်ဝင်ဒီလိုလူနှစ်ယောက်အလုပ်ဝင်တဲ့အခါမှာ IQ နည်းနည်းဆိုရင်တော်တော်ဒီဂရီအတူတူပဲဟုတ်မ EQ နည်းနည်းကတော့ပရမဆုံးတစ်ခုသူတို့ပြော selfconfidence တဲ့ဒုတိယကျတော့ initiative တဲ့စတုထကျတော့ open and discussion နော် open discussion open ဖြစ်တယ်consultative ဖြစ်တယ်ပေါ့ဒီသုံးခုနဲ့ဘုန်းတို့ EQ ကိုပြောမယ်ဆိုရင်ငကိုကလေးဟာညံကောင်းတဲ့လူငကိုရဲ့ IQ ကောင်းတဲ့လူဟာတကယ်လို့သူ့မှာ open ဖြစ်တယ်ဆိုရင်တခြား IQ ကောင်းတဲ့လူတွေရဲ့အကြံဉာဏ်သူယူသုံးနိုင်တာတခြားလူတွေရဲ့ဇာတ်ကိုဖတ်ပြီးတော့သူ့မှာလည်း IQ ဟိုတင်းသူနီလန်းနေတွေ့နေတာပေါ့ဘုံမတို့ PhD လုပ်တယ်ဆိုတာပထမဆုံးဟို literature review တွေလုပ်တယ်သူများနဲ့ဘာရေးထားတယ်ဆိုသိအောင်လုပ်တယ်ဆိုတာဒါကသူတို့ရဲ့ဇာတ်ကိုဖတ်ပြီးတော့ကိုညံနေပွင့်လာလေမဖတ်ဘူးတဲ့လူကြတော့မွေးကလေးကကိုယ့်နဲ့ IQ level ချင်းတူတာတောင်မှသူ့မှာ practice မရှိဘူးskill and talent နှစ်ခုအဲ့ဒီဘောလုံးသမားတွေမှာခွဲခြားသလိုပေါ့ဟိုတချို့က talent ရှိတယ်ဒါပေမဲ့ training မရှိတဲ့ခါကျတော့ skill မရှိဘူးမွေးရပါဟိုကျွမ်းကျင်မှုတစ်ခုပဲရှိတယ်တချို့ကျတော့အရန်ကို training လုပ်တယ်ဒါပေမဲ့မွေးရပါကနေနေတယ်အဲ့လိုအမျိုးအဲ့တော့ nature နဲ့ nurture တစ်ခုနှစ်ခုစလုံးလုပ်နိုင်ဗုဒ္ဓတရားတော်ကျတော့အပြင်ကဖန်ဆင်းရှင်ဘုရားသခင်ဆိုတော့မလို့ဘူးကိုယ့်ကိုအားကိုးနိုင်တယ်လို့ပြောတဲ့ခါကျတော့ဒါလူတွေရဲ့ IQ နဲ့ EQ ကိုလူတွေရဲ့ capacity ကိုယုံကြည်တယ်ပေါ့အဲ့ဒီရှုထောင့်တွေကြည့်ရင်လူသားတွေပေါ်မှာ positive အရင်ဖြစ်တယ်အဲ့တော့လူတယောက်က IQ ချင်းတူတာချင်းတူတူပဲဒါပေမဲ့ confidence ရှိတယ်ဆိုရင်အဲ့ဒီလူအလုပ်ပိုလုပ်နိုင်တာပန်တယ်မှာလုပ်တယ်ဆိုရင်သူ risk assessment ဆိုတာရှိ risk assessment ဒီဟိုသူများကိုပတ်စံချီးတယ်သူများကိုယ်စီမှာပတ်စံလာထားတယ်အဲ့ဒီပတ်စံထားဟာဘယ်ကိုပြန်ပြီးတော့ချီးစမ်းဟုတ်တယ်မလားအဲ့လိုလုပ်တဲ့ခါမှာဒီလူတည်းကကိုယ်ပတ်စံပြန်မချီးဘူးဆိုရင်ပတ်စံလာအပ်ထားလို့သူပတ်စံလိုချင်တဲ့ခါမှာသူ့ပတ်စံပြန်ပေးဖို့လုပ်နိုင်ပါမလားသူပတ်စံလိုချင်တဲ့အချိန်မှာတခြားပတ်စံလာအပ်ထားတဲ့လူတွေရဲ့ပတ်စံနဲ့ချက်ချင်းမလိုသေးတဲ့လူတွေပတ်စံနဲ့ဟိုနဲ့လှည့်ပြီးတော့ပေးလို့ရမလားဒါဟိုလူပိန်းနားလွယ်တဲ့စကားနဲ့ဘုံဘုံပြောတာပါ banking term နဲ့မပြောပါဒါတွေ risk ရှိတယ်ဒီ risk တွေကိုစိတ်အေးစိစိနဲ့စိတ်တည်ငြိမ်နဲ့သုံးသပ်နိုင်တဲ့ပုဂ္ဂိုလ်ကသူအောင်မြင်တာပဲအဲ့ဒီ riskaverse ပေါ့နော် risk ကိုအရန်ကြောက်တဲ့ပုဂ္ဂိုလ် phobia ဖြစ်တဲ့ပုဂ္ဂိုလ်သူတို့ကြတော့မစွန့်စားရဲမစွန့်စားရဲအဲ့တော့စွန့်စားရဲတယ်
risk ยูเยเรสอ่ะซีไวท์มา risk ยูเยเรสอ่ะเฉยๆอ่ะตัว IQ อ่ะ EQ ตัวเหมือนだめไอ้ EQ กะตัวกะ self center ဖြစ်တဲ့ EQ ဖြစ်နေတဲ့ခါဆိုတော့တိတ်ကြည့်မမြင်ဘူးဘုရားတရားတော်ပြောတာကအများအတွက်စဉ်းစားတဲ့ EQ ကိုအတွက်လည်းစဉ်းစားတဲ့နှစ်ခုစလုံးစဉ်းစား EQ ဆိုဒီ EQ ကပုံမြင့်တယ်ကိုယ်တည်းစဉ်းစားတာဟောကြတော့အထထသရိယသူများလည်းစဉ်းစားတာလောကထသရိယနှစ်ခုစလုံးစဉ်းစားတာဒါဖြင့် EQ က self confidence ကိုလည်း EQ ခေါ်တယ် initiative လို့ရတယ် EQ ရယ်တယောက်က sign by honor တူပဲဒါပေမဲ့သူက risk မယူရဘူး confidence မရှိလို့အဲ့နဲ့ပါ project အသစ်တစ်ခုမှ initiate မလုပ်ရဘူးဒီတိုင်းဆိုရင်သူ department ဒီတိုင်းပဲလွန်ခဲ့တဲ့နှစ်30ရတဲ့ဘူးသူရအဟောင်းနဲ့အဲ့ဒါ label recycle လုပ်နေတာပေါ့ဘာမှအသိမရဘူး risk လည်းမယူရဘူးဒီလူတွေကသူက risk ယူတာ risk ယူတာ risk ယူရတာ research လုပ်တယ်ဆို risk ယူရတာအဲ့လိုအဲ့ဒါကိုကြည့်တယ်ဆိုရင်ဘုံဘုံထင်တာ EQ မြင့်တဲ့လူကသူရဲ့ IQ ရဲ့ potential တွေကိုအကောင်လုံး realize လုပ်နိုင်တယ်လို့ပုံမှန်ယူဆတယ်။မကင်ရှိပါတဲ့ပညာသိက္ခာထဲမှာတမ္မာဒိဋ္ဌိကိုဘုံမှန် IQ လို့မြင်တယ်။တမ္မာသင်္ကပ္ပကို EQ လို့မြင်တယ်။အဲဒါ wisdom လို့ပြောရင် IQ နဲ့ EQ နှစ်ခုစလုံးပါတယ်လို့ဘုံမှန်ယူဆတယ်။ရှင်ဒီကျောက်လာတော့ပြည်တော်စုဝင်ကြီးမှုရှိသောပါမောက္ခဆရာကြီးဆရာမကြီးများနှင့်တရားချစ်ခင်သူတော်စင်အားလုံးကစူပေါင်းလှူဒန်းထားသောအလူတော်ကြီးမှာ 73,500 ကျပ်နှင့်အမေရိကန်ဒေါ်လာ100ဖြစ်ပါရဲ့ရှင်။နဝကွယ်မှာအလူတော်ကွင်များအားဆရာတော်ဤကပိယကာရခန့်ထံသို့လှူဒန်းပေးနိုင်မယ့်မေတ္တာရက်ခံပါသည်ရှင်။သာဓုသာဓုသာဓုအားလုံးသာသာသမျှအမျှအမျှအမျှဇီရောမူကြပါကုန်လုံးသာဓုသာဓုသာဓုဗုဒ္ဓသာသနံစိတံတေတတုဗုဒ္ဓသာသနံစိတံတေတတုဗုဒ္ဓသာသနံစိတံတေတတုသာဓုသာ